မင်္ဂလာပါရှင်ဂျွန်လာ6ရက်နေ့မြစီမာ News Hour မြစီမာသတင်းစီစဉ်ကနေကြိုဆိုပါရစေကျမကတော့ရွှင်ရွယ်ပါအခုတင်ဆက်ပေးမယ့်သတင်းတွေကတော့နိုင်ငံရေးမှာမြန်မာစစ်တပ်ဝင်မပါဖို့အင်ဒိုနီးရှားဝန်ကြီးတိုက်တွန်းလိုက်တဲ့သတင်းမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကိုရောင်းချခဲ့ပြီးဖြစ်တဲ့စစ်လက်နက်ပစ္စည်းတွေကိုရုရှားကပြန်ဝယ်နေတဲ့သတင်းရန်ကုန်မြို့ပန်းစူရန်လမ်းကအခွန်ဦးစီးမှုရုံမှာဘုံးပေါက်ကွဲမှုဖြစ်ပွားတဲ့သတင်းနဲ့ဒီကနေ့မနက်ရရှိထားတဲ့ရွှေစင်းငွေစင်းနဲ့တခြားအရေးကြီးကုန်စည်နှုန်းတွေပါဝင်အခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားပွဲသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်နိုင်ငံရေးမှာမြန်မာစစ်တပ်ဝင်မပါဖို့အင်ဒိုနီးရှားဝန်ကြီးတိုက်တွန်းလိုက်တဲ့သတင်းနဲ့ဆက်လိုက်ချင်ပါတယ်ပြည်သူကိုတစ္ဆာရှိပြီးအယက်သားအုပ်ချုပ်ရေးကိုလက်ခံတဲ့အင်ဒိုနီးရှားစစ်တပ်ကိုဂုံပြူပြီးမြန်မာစစ်တပ်ကိုလည်းအင်ဒိုနီးရှားလိုနိုင်ငံရေးမှာဝင်မပါတဲ့စစ်တပ်ဖြစ်စေခြင်းနဲ့လို့အင်ဒိုနီးရှားကာကွယ်ဝန်ကြီးကပြောကြားလိုက်ပါတယ်ဇွန်လ3ရက်နေ့ကစင်ကာပူမှာပြုတ်လုတဲ့အကြိမ်20မြောက်ရှန်ဂရီလာဆွေးနွေးပွဲရဲ့အမေးအဖြေကဏ္ဍမှာဝန်ကြီးကအင်ဒိုနီးရှားစစ်တပ်ကိုပြည်သူကိုအလိမထားတဲ့မြန်မာစစ်တပ်နဲ့နှိုင်းယှဉ်သွားခဲ့တာဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံမှာစစ်တပ်ဟာပြည်သူတွေမျက်နှာကိုကြည့်ပြီးပြည်သူတပ်မတော်ဖြစ်ဖို့1998မှာနိုင်ငံရေးကနေဆန္ဒအလျောက်နှုတ်ထွက်ပေးခဲ့တယ်လို့အင်ဒိုနီးရှားဝန်ကြီးဟောင်းကစင်ကာပူနိုင်ငံမှာကျင်းပခဲ့တဲ့အာရှပစိဖစ်လုံခြုံရေးဆွေးနွေးပွဲမှာပြောသွားခဲ့တာဖြစ်ပါတယ်။အင်ဒိုနီးရှားနိုင်ငံကလည်းအယက်သားနဲ့စစ်တပ်ကြားဆက်ဆံရေးနဲ့ပတ်သက်လို့ခက်ခဲတဲ့အတိတ်ကာလတရရှိခဲ့ပေမဲ့အင်ဒိုနီးရှားစစ်တပ်ကဂျာနီစနစ်ကျင့်သုံးမှုနိုင်ငံရေးကနေထွက်ခွာခဲ့တယ်လို့သူကပြောပါတယ်စစ်တပ်ကနိုင်ငံရေးကနေဆန္ဒအလျောက်ထွက်ခွာတဲ့ကမ္ဘာနိုင်ငံတွေရဲ့နမူနာတွေအနက်အင်ဒိုနီးရှားနိုင်ငံရဲ့ဖြစ်စဉ်ကနမူနာတစ်ခုလို့ကျွန်တော်တို့ထင်ပြီးအဲ့ဒီအတွက်ကျွန်တော်တို့ဂုဏ်ယူပါတယ်လို့ဝန်ကြီးကဆိုပါတယ်အင်ဒိုနီးရှားစစ်တပ်ရဲ့ပြည်သူဆန္ဒကိုလေးစားသမှုထားပြီးပြည်သူနဲ့အတူရပ်တည်ဖို့စိတ်ပိုင်းဖြတ်ခဲ့မှုကိုလည်းဝန်ကြီးကရှင်းလင်းပြောပြခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံမှာစစ်တပ်ဆိုတာပြည်သူစစ်သားတွေဖြစ်ပြီးပြည်သူကနေပေါက်ဖွားလာတယ်လို့ပြည်သူမပါဘဲဘာမှလှုပ်ဆောင်လို့မရဘူးလို့ပဲခံယူထားပါတယ်လို့သူကဆိုပါတယ်အင်ဒိုနီးရှားနိုင်ငံရဲ့လှုပ်ဆောင်ချက်တွေကိုလေ့လာဖို့သူကမြန်မာစစ်တပ်ကိုတိုက်တွန်းခဲ့ပါသေးတယ်စစ်တပ်ရဲ့တာဝန်ကပြည်သူကိုကာကွယ်စောင့်ရှောက်ဖို့ဆိုတဲ့ဂရီကိုကိုထိမ့်သိမ်းရင်ဘလို့အခက်ခဲမျိုးကိုမကြိုကြော်ပြနိုင်တယ်လို့ဝန်ကြီးကဆက်ပြောပါတယ်အာဆီယံအဖွဲ့ကအာဏာရှင်စနစ်ကိုဘယ်တော့မှလက်သင့်မခံမဲမြန်မာစစ်အာဏာရှင်တွေရဲ့လှုပ်ဆောင်ချက်တွေလုပ်ရက်တွေကိုပြည်သူကိုနှင်နာစေတယ်ဆိုတာကရှင်းလင်းပါတယ်လို့သူကဆိုပါတယ်အာဆီယံအနေနဲ့မြန်မာစစ်အုပ်စုနဲ့ထိတွေ့ဆက်ဆံနေတဲ့အကြောင်းတိုက်ခိုက်မှုတွေရပ်တန့်ပြီးပြည်ပခါတွေရှော့ချဖို့ဒီမိုကရေစီနည်းကြအပြေရှာနိုင်မှုအတက်နိုင်ဆုံးကြိုးစားနေပါတယ်လို့လည်းဝန်ကြီးကပြောပါတယ်ရှင်မြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကိုရောင်းချခဲ့ပြီးဖြစ်တဲ့စစ်လက်နက်ပစ္စည်းတွေကိုရုရှားပြန်ဝယ်နေတဲ့တဲ့နဲ့ဆက်လိုက်ချင်ပါတယ်ရုရှားဟာမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကိုရောင်းချခဲ့ပြီးဖြစ်တဲ့စစ်လက်နက်ပစ္စည်းတွေကိုပြန်ဝယ်နေတာဟာတန်တရားဖြစ်ဖွယ်တွေ့ရကြောင်းဂျွန်လာ9ရက်နေ့ထုတ် Nikkei Asia သတင်းမှာဖော်ပြထားပါတယ်။ Nikkei ရဲ့အကောက်ခွန်ရှင်းလင်းရေးအချက်အလက်ခွဲခြမ်းစိတ်ဖြာမှုစစ်တမ်းမှာမြန်မာနဲ့အိန္ဒိယကိုတင်ပို့ထားတဲ့စစ်သုံးတင်ကားတွေနဲ့ဒုံးကျည်အစိပ်ပိုင်းတွေကိုရုရှားကပြန်ဝယ်နေတာနဲ့ပတ်သက်ပြီးစီးရင်ပြုစုထားတာဖြစ်ပါတယ်။ရုရှားဟာစစ်ဘက်ဆိုင်ရာဆက်ဆံရေးရှိခဲ့တဲ့နိုင်ငံတွေကိုသူရောင်းချထားတဲ့စစ်လက်နက်ပစ္စည်းအစိပ်ပိုင်းတွေပြန်လည်ဝယ်ယူပြုပြင်ပြီးယူကရိန်းကိုတိုက်ခိုက်ရမှာအသုံးပြုဖို့ဖြစ်နိုင်တယ်လို့စစ်တမ်းမှာဖော်ပြထားပါတယ်။ Yurevagonzavu လို့ခေါ်တဲ့ရုရှားစစ်သုံးစက်ပစ္စည်းကုမ္ပဏီကထုတ်လုပ်ခဲ့ပြီးမြန်မာနိုင်ငံကိုတင်ပို့ထားတဲ့အမေရိကန်ဒေါ်လာ24သန်းတန်ဖိုးရှိတဲ့စစ်တင်ကားတွေကို2022ခုနှစ်ဒီဇင်ဘာ9ရက်နေ့မှာရုရှားနိုင်ငံထဲကိုပြန်လည်တင်သွင်းခဲ့တယ်လို့စစ်တမ်းမှာပါရှိပါတယ်။ပြန်လည်တင်သွင်းခဲ့တဲ့ကုန်ပစ္စည်းတွေကိုစစ်ဆေးတဲ့စနစ်မှာဖော်ပြထားတဲ့ကုန်နံပါတ်တွေအရစစ်တောင်းအဝေးကြီးမှန်မြောင်6000ကျော်နဲ့တန်ချက်ကတင်ကားတွေမှာအသုံးပြုတဲ့ကင်မရာအလုံး100ကိုရုရှားကုမ္ပဏီကပြန်ဝယ်ခဲ့ပါတယ်။အဲ့ဒီပစ္စည်းတွေဟာတိုက်ခိုက်လို့တဲ့ပြစ်မှတ်ရဲ့အကွာအဝေးကိုကြီးစုတိုင်းတာတဲ့အမြင်စွမ်းအမြင်ကရိယာတွေဖြစ်တယ်လို့တင်ကားတွေအစင်းမြန်ထုတ်လုပ်ရေးတွေမှာပါဝင်တဲ့ဂျပန်နိုင်ငံမြေပြင်ကာကွယ်ရေးတပ်ဖွဲ့ကအငိမ့်စားအကြီးတန်းအရာရှိနိုဘိုရူကီအကာတာနီကပြောပါတယ်ရုရှားဟာပြင်ဆင်ပြီးပစ္စည်းတွေကိုအိန္ဒိယကိုပြန်ပို့ကောင်းပို့ခဲ့မှာဖြစ်ပြီးဒီနေ့မတ်လအထိတော့အဲ့ဒီပစ္စည်းတွေကိုပြန်ပို့တဲ့အမှတ်တမ်းမတွေ့ရသေးဘူးလို့ဆိုပါတယ်စတောဟ ோம் နိုင်ငံတကာငင်းချင်ရေးသူတေသနာအင်စတီကျူရဲ့အဆိုအရရုရှားဟာကမ္ဘာမှာလက်နက်ရောင်းချမှုတတိယအများဆုံးနိုင်ငံဖြစ်ပြီးအိန္ဒိယကတော့ရုရှားထုတ်စစ်ပစ္စည်းတွေရဲ့35ရာခိုင်နှုန်းကိုလွန်ခဲ့တဲ့ဆယ်စုနှစ်များစွာကတည်းကဝယ်ယူခဲ့တဲ့အကြီးဆုံးဖောက်သည်နိုင်ငံလေးဖြစ်ပါတယ်
Ukraine ကို 2022 ခုနှစ် February လမှာစတင်ကျူးကျော်လာခြင်းကစပြီး American ပြည်ထောင်စုဥရောပနိုင်ငံတွေနဲ့ Japan နိုင်ငံတို့ကစစ်ဘက်ဆိုင်ရာအသုံးပြုနိုင်မဲ့ပစ္စည်းမှန်သမျှ Russia ကိုတင်ပို့မရောင်းဖို့တားမြစ်ခဲ့ပါတယ်။ပြီးခဲ့တဲ့လကဂျပန်နိုင်ငံမှာကျင်းပခဲ့တဲ့ G7 ထိပ်သီးအစည်းအဝေးမှာ G7 ခေါင်းဆောင်တွေက Russia နိုင်ငံကိုစစ်ပစ္စည်းတင်ပို့မှုရပ်တန့်မှုတခြားကမ္ဘာနိုင်ငံတွေကိုလည်းတောင်းဆိုခဲ့ပါတယ်။မြန်မာစစ်တပ်ဟာ2022ခုနှစ် February လအနာသိမ်းပြီးနောက်ပိုင်းစစ်လက်နက်ပစ္စည်းနဲ့စစ်လက်နက်ကုန်ကျန်းပစ္စည်းအနည်းဆုံးအမေရိကန်ဒေါ်လာတန်1000ကိုတင်သွင်းခဲ့ပြီးဂျက်တိုက်လေယာဉ်တွေအပါအဝင်စစ်လက်နက်ပစ္စည်းတွေထောက်ပံ့ပေးနေတဲ့ရုရှားနဲ့တရုတ်ဟာမြန်မာအတိုက်ခံတွေကိုနှိမ်နင်းနေတဲ့စစ်ကောင်စီကိုကူညီပေးနေတာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Tom Andrews ကပြောကြားထားပါတယ်။မြန်မာစစ်ကောင်စီအတွက်လက်နက်တင်ပို့ရမှာအိန္ဒိယ၊ထိုင်းနဲ့စင်ကာပူနိုင်ငံတွေပါဝင်ပတ်သက်နေရလို့လဲမြန်မာနိုင်ငံဆိုင်ရာလူ့ခွင့်ရေးကိုယ်စားလှယ် Tom Andrews ကအစီရင်ခံစာမှာဖော်ပြထားပါတယ်ရှင်။ရန်ကုန်မြို့ပန်းစိုးရက်လန်းကအခွန်ဦးစီးမှုရုံမှာဘုံပေါက်ကွဲမှုဖြစ်ပွားခဲ့တဲ့တဲ့တွေနဲ့ဆက်ချက်ပါတယ်။ရန်ကုန်တိုင်းကြောက်တရမြို့နယ်ပန်းစိုးရက်လန်းမှာရှိတဲ့ပြည်တွင်းအခွန်ဦးစီးဌာနအခွန်ဦးစီးမှုရုံမှာမနေ့ကဇွန်လ5ရက်နေ့မွန်းလွဲ12နာရီကျော်လောက်ကဘုံပကွဲမှုဖြစ်ပွားခဲ့ပြီးအခွန်ဌာနကတူဦးစီးမှုအပါအဝင်ထိခိုက်ဒဏ်ရာရရှိသူတွေရှိကြောင်းသိရပါဗျ။ဘုံပကွဲတန်တော်တော်ကြားလိုက်ရတဲ့ရုံးဝန်တန်း3-4ယောက်ထိပြီးတော့ကျန်တဲ့ရုံးကိုလာတဲ့သူတွေလည်းထိခိုက်ဒဏ်ရာရတယ်လို့မျိုးစိမရဲ့သတင်းရင်းမြစ်ကပြောပါဗျ။သုံးလမှာပကွဲခဲ့တာဖြစ်ပြီးအဲ့ဒီနေရာကလူအဝင်အထွက်ကြိုက်တယ်လို့လုပ်လို့ရတဲ့နေရာမဟုတ်ဘူးလို့လည်းသတင်းရင်းမြစ်ကဆိုပါတယ်။အဲ့ဒီနောက်မှာတော့ထိခိုက်ဒဏ်ရာရသူတွေကိုလူနာတင်ကားနဲ့ရန်ကုန်စေယုံကြီးကိုခေါ်ဆောင်သွားကြောင်းသိရပါဗျ။ထိခိုက်ဒဏ်ရာရရှိသူတွေဟာအခွန်ဌာနဝန်ထမ်းတူဦးစီးမှုအပါအဝင်9ဦးအထိရှိနိုင်ကြောင်းသတင်းမီဒီယာပြောပြချက်အရသိရပါဗျ။ပောက်ကွဲမှုကြောင့်ဘန်ဆူရလန်တလျှောက်မဟာဘန်နူလာလမ်းကနေကနာဒန်လမ်းအထိပိတ်ဆို့ထားသလိုကုန်တယ်လမ်းမှာလည်းပိတ်ဆို့မှုတွေလောက်ကစစ်ကောင်စီတပ်ရင်းနဲ့ရင်းတန်းရဲတွေကစစ်ဆေးနေကြောင်းလည်းသိရပါဗျ။တိုက်ခိုက်မှုကိုဘဲအဖွဲ့ကလှုပ်ဆောင်ခဲ့တယ်ဆိုတာကိုတော့မြစည်းမအနေနဲ့စုံစမ်းနေစေဖြစ်ပြီးရန်ကုန်မှာလှုပ်ရှားတဲ့မျိုးပြပြောက်ကြအဖွဲ့တချို့ကိုဆက်သွယ်ကအတိပြုချက်ရယူနေစေဖြစ်ပါတယ်ရှင်။ရန်ကုန်ဘက်ကသတင်းတပုတ်နဲ့ပဲဆက်ပါမယ်။ရန်ကုန်မြို့တနီယာမှာမနေ့ကဇွန်လ5ရက်နေ့ကရေပြင်တပိတ်အင်အားစုတွေကပြန်ဆုံနှမိတ်နဲ့ရန်ကုန်တပိတ်ကျွေးကြော်ပြီးဆန္ဒပြခဲ့ကြပါတယ်။ရန်ကုန်ကနေထွက်ခွာသွားတဲ့တော်လန်ပြည်သူတွေနဲ့ချစ်ရတဲ့မိသားစုတွေရန်ကုန်မှာပြန်ဆုံမဲ့နှမိတ်အချင်းထောင်တွေကရဲဘော်တွေနဲ့မြို့ပြကလမ်းတွေမှာပြန်ဆုံမဲ့နှမိတ်မြေပေါ်မြေအောက်အင်အားစုတွေပြန်ဆုံစည်းမဲ့နမိတ်ကိုယူဆောင်လာမဲ့ရန်ကုန်တပိတ်တွေအဖြစ်ရည်ရွယ်ပြီးအကြမ်းမဖက်စစ်အာဏာရှင်ဆန့်ကျင်ရရန်ကုန်တပိတ်တိုက်ပွဲမှာဆင်နွှဲလျက်ရှိကြောင်းရေပွဲပြည်သူအကျိုးပြုလူငယ်အဖွဲ့အစည်းဥက္ကဋ္ဌကမျိုးစိမကိုပြောပါတယ်။တပိတ်ထွက်ဖို့အတွက်လုံခြုံရေးအရာအခက်အခဲတွေရှိနေပေမဲ့တော်လှန်ရေးယုံကြည်ချက်နိုင်ငံရေးခံယူချက်တွေကြောင့်စစ်ကောင်စီရဲ့လုံခြုံရေးတင်းကျပ်မှုတွေကြောင့်ရေပွဲနဲ့မဟာမိတ်အဖွဲ့အစည်းတွေရဲ့ပြန်ဆုံနမိတ်နဲ့ရန်ကုန်တပိတ်ကို၉ချိန်မြောက်ဆောင်ရွက်နိုင်ခဲ့ပြီးဖြစ်ကြောင်းဆိုပါတယ်စကောက်စီရဲ့လက်နက်ကင်အဆောင်စစ်သားတွေစောင့်ကြည့်နေတဲ့ကြားကရန်ကုန်မှာအခုလိုပျောက်ကြားတပိတ်ထွက်နိုင်မှုအတွက် Youth Scout for Democracy ကမြေပြင်ကင်းထောက်ပံ့ပိုးခဲ့ကြောင်းလည်းသိရပါတယ်ရှင်လာရှုံမြို့မှာစစ်ကောင်စီရဲ့ခမာယ939အမှတ်2ရဲစခန်းတိုက်ခိုက်ခံလိုက်ရပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့ရက်ကွက်9မန်အိုင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်ရဲ့ခမာယ939ရက်ကွက်12မှာရှိတဲ့အမှတ်2ရဲစခန်းတို့ဇွန်လ9ရက်နေ့မနက်အစောပိုင်းမှာတပြိုင်နက်ထဲတိုက်ခိုက်ခံရကြောင်းလာရှုံဒေသခံတွေကပြောပါတယ်။လက်နက်ကြီးလက်နက်ငယ်ပစ်ခတ်တံတွေစုညံနေပြီးထိခိုက်မှုကိုတော့မကြားရကြောင်းနဲ့939စစ်တပ်ရဲ့ခြံစည်းရိုးဘက်ထဲကိုရောက်မသွားကြောင်းဒေသခံတို့ကပြောပါတယ်မန်အိုင်ကုန်းမှာရှိတဲ့စစ်ကောင်စီတပ်ရဲ့ခမာယ939မှာမနက်3နာရီခွဲဝန်းကျင်လောက်ကပစ်ခတ်မှုစတင်ဖြစ်ပွားပြီးမနက်4နာရီမိနစ်20လောက်မှာပြန်ငြိမ်သွားကြောင်းသိရပါတယ်ပစ်ခတ်မှုဖြစ်ပွားတာကမြို့ရဲရက်ကွက်12အမှတ်2ရဲစခန်းမှာလည်းဖြစ်ပွားခဲ့ပြီးအဲ့ဒီနေရာဟာမြို့လယ်ကောင်တက်တဲ့ကြတဲ့နေရာဖြစ်ကခမာယ939တပြိုင်နက်တည်းတိုက်ခိုက်မှုဖြစ်ပွားခဲ့တယ်လို့ဒေသခံကဆိုပါတယ်အုတ်တိုင်းပေါက်သွားပေမဲ့လူထိခိုက်မှုရှိတယ်လို့တော့မကြားမိကြောင်းလည်းပြောပါတယ်တိုက်ခိုက်မှုတွေဖြစ်ပွားပြီးတဲ့နောက်မှာတော့စစ်ကောင်စီတပ်ရဲ့ရဟတ်ရင်တွေကလာရှုံမြို့ပေါ်မှာအချိန်အနည်းငယ်ပြန်ဝဲစစ်ဆေးသွားကြောင်းလည်းသိရပါဗျ။ဒီတိုက်ခိုက်မှုကိုကိုကက်တပ
ဖွဲ့ MNDAA ကလှုပ်ဆောင်ခဲ့တဲ့လူသတင်းတွေထွက်ပေါ်နေပေမဲ့လည်းမြစည်းမအနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသလိုစစ်ကောင်စီဘက်ကတစုံတရာထုတ်ပြန်ထားလည်းမရှိသေးပါဘူး။တရုတ်နိုင်ငံရဲ့ဂျာဝင်စီစံမှုနဲ့ညီနောင်မအမိတ်သုံးဘွဲ့ဖြစ်တဲ့ရခိုင်တပ်တော် AA ကိုကန်တပ်ဖွဲ့ MNDAA တောင်မြူသားလူမျိုးရေးတမတော် TNL နဲ့အာနာသိန်းစစ်ကောင်စီတို့ကြောင့်ရှမ်းပြည်နယ်အရှေ့ပိုင်းမိုင်လာမှာဇွန်လ1ရက်နေ့ကနေ3ရက်နေ့အထိတွဲဆုံဆွေးနွေးဖို့စီစဉ်ခဲ့ပေမဲ့လည်းဆွေးနွေးပွဲမှာရလဒ်ထွက်ပေါ်ခြင်းမရှိဘဲဇွန်လ2ရက်နေ့မှာရပ်ဆိုင်သွားခဲ့ပါတယ်။အခုဂျွန်လာအစပိုင်းကစပြီးရှမ်းပြည်နယ်မြောက်ပိုင်းအထူးဒေသတက်မူပန်ဒေသနဲ့ကိုကန့်ဒေသတွေမှာထိုးစစ်ဆင်လာတဲ့အာနာသိန်းစစ်ကောင်စီတက်တဲ့တိုက်ပွဲတွေဖြစ်နေကြောင်း MNDAA ကဂျွန်လာ၄ရက်နေ့မှာထုတ်ပြန်ထားပါတယ်ရှင်။အခုဆက်လက်ပြီးဒီကနေ့မနက်7:00နာရီထိရရှိထားတဲ့ငွေလဲနှုန်းရွှေဈေး73စီစီနဲ့စောင်းစီစီတွေကိုတင်ဆက်ပေးမှာပါ။ဒါတွေကိုတော့မြစည်းမရဲ့ဝိုင်းတော်သားမမေသူကစူးစီးတင်ဆက်ပေးမှာပါရှင်။ဒီနေ့အတွက်နောက်ဆုံးရငွေလဲလှယ်နှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်းစီသတ်မှတ်ဈေး 2100 ကျပ်ပြည်ပရောက်လုံသားလစာနှုန်း 2880 ကျပ်ပြန်ပပေါက်ဈေး 2889 ကျပ်စင်ကာပူဒေါ်လာကိုစကောင်းစီသတ်မှတ်ဈေး 1552.9 ကျပ်ပြည်ပရောက်လုံသားလစာနှုန်း 2130 ကျပ်ပြန်ပပေါက်ဈေး 2180 ကျပ်ဥရောပဒရူရူကိုစကောင်းစီသတ်မှတ်ဈေး 2248.2 ကျပ်ပြည်ပရောက်လုံသားလာစာနှုန်း 3083 ကျပ်ပြင်ပပေါက်ဈေး 3130 ကျပ်ထိုင်းတပတ်ကိုစကောင်းစီသတ်မှတ်ဈေး 60.4 ကျပ်ပြင်ပပေါက်ဈေး 85 ကျပ်မလေးရှားဒရင်းကကိုစကောင်းစီသတ်မှတ်ဈေး 455.33 ကျပ်ပြန်ပပေါက်ဈေး655ချက်ဈေးပေါက်နေပါတယ်။ဖော်ပြပါငွေလဲလှယ်နှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်ရင်းရွှေဈေးနှုန်းတွေကတော့အခောက်ရွှေဈေးတစ်ချက်သားကိုစကောင်စီသတ်မှတ်ဈေး22,850ကျပ်။ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး23,850ကျပ်။ပြင်ပပေါက်ဈေး30,500ကျပ်15ပဲ့ရီတစ်ချက်သားကိုစကောင်စီသတ်မှတ်ဈေး23,456ကျပ်ရွှေကုန်းတဲ့အတင်းသတ်မှတ်ဈေး23,456ကျပ်ပြင်ပပေါက်ဈေး28,953.95ကျပ်ဈေးပေါက်နေပါတယ်ဖော်ပြပါရွှေဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်73စီစီနှုန်းတွေကတော့ဒီဇယ်တလီတာကို1845ကျပ်ပရီမီယံဒီဇယ်တလီတာကို2025ကျပ်အောက်တိန်92တလီတာကို2010ကျပ်အောက်တိန်95တလီတာကို2120ကျပ်ဈေးပေါက်နေပါတယ်ဖော်ပြပါဈေးနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစာအုပ်စီဈေးနှုန်းတွေကတော့စာအုပ်စီတပိတ်တာကိုစကောင်စီသတ်မှတ်ဈေး4,590ကျပ်ပြင်ပပေါက်ဈေးမှာတော့9,000ကျပ်ကနေ10,000ဝန်းကျင်ကြားဈေးပေါက်နေပါတယ်။အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်။မြစီမနယူစာဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။